လင်းရမှာပဲဒီဝတ်တရားကျွတ်တော်တယ်အစမရှိတဲ့ပြီးပါတယ်ဆိုတော့ကျုပ်တို့ကဘာမဝင်ဘူးပါ မင်းရတယ်ကိုတမီလေးမင်္ဂလာဆောင်အတွက်အစပါမပေးနိုင်ကျဲလေးရငါတို့ငယ်ဘဝကြည့်တဲ့ဒီတိုင်းပဲငါတို့ရဲ့အသက်တွေရလာတော့ကောင်းကြီးမောရှိတဲ့ကျဲလေးရဒီတိုင်းပဲဖိနေမေကိုပြောစရာရှိလို့စမနောက်တစ်ပတ်ကြာရင်မင်္ဂလာဆောင်တော့မယ်အဲ့လားပြောတာမင်းတို့လည်းဘာမှမသိရပါလားသမီးရဲ့သိစရာမလိုပါဘူးအခုလည်းပြောနေရပဲ哦အော်ဟိုဘက်ကမိသားစုကိုကျမအဖေနဲ့မေကနိုင်ငံခြားမှာဆိုပြီးတော့ပြောထားတာအားကြောင့်အဖေတို့မင်္ဂလာဆောင်လာလို့မရအောင်သမီးမလာနဲ့ဆိုလဲမင်းတို့မလာပါဘူးသမီးအဆင်ပြေလို့ဘာလို့ပါတပြီပြီးရပဲလင်းရမှာပဲဒီဝတ်တရားကျွတ်တော်တယ်မင်းရလဲကွာဟောကာတမီလေးကနောက်တစ်ပတ်ထဲမှာငါတို့အရာကြီးထွက်သွားတော့မှာကွာတမီလေးဘလောက်ပဲဆိုကာတမီလေးမင်္ဂလာဆောင်ရပွက်လေးတစ်ခုခုလောက်ဝယ်ပေးချင်တယ်ကွာပြရမှာပေါ့ကျမတို့မွေးထုတ်ထားတဲ့သမီးလေးပဲဒီဘာကိုတရားလို့ကြည့်ရမှာပေါ့ဖေးရဲ့哦，他没呀，你看上不拉的，咱们西人比巴人说了，就多把我喂吧。没呀嘞，我都没哩搞啥了，我ပြောရမှာလေကွာဒီငါတို့တမီလေးကောင်းစားဖို့ဘာလို့လို့ပြောဆေးရမိပါလက်တယ်လည်းပေးလိချင်ပါမလဲကွာတော့မချရမိပါတော့မချရမိပါဒီကောင်းစားကြည့်ရဒါပဲကွာတိတ်ဘူးနဲ့ဦးလေးမို့အော်နေထိုင်ဦးလေးမို့မျက်နှာလည်းမကောင်းပါလားဘာဖြစ်နေတာလဲဘာမှမဖြစ်ပါဘူးတကူတော့ဖြစ်နေပါလေအမှန်တိုင်းပြောပြဒီလိုပါတထင်းနဲ့တရီရောရဲ့ဦးလေးမို့တမီလေးမင်္ဂလာဆောင်ပါရှိတဲ့ဘက်ထဲမှာလုံပါပါအားလုံးတော့ယောက်ျားလေးရှင်ဘက်ကအကုန်ကြခံတာဒါပေမဲ့ဦးလေးမို့လို့လင်မယားညောက်ကကိုတမီလေးမင်္ဂလာဆောင်အတွက်အစပါမပေးနိုင်တမီလေးအိမ်အောင်ပြူတဲ့မင်္ဂလာဆောင်အတွက်တော့ဘာလို့ဘာမှမပေးလိုက်နိုင်ဦးလေးမို့စိတ်မကောင်းဖြစ်နေတာပါဟောဦးလေးမို့ဘာမှစိတ်မပူနဲ့ကျမတို့လေ Oasis Recycle ဘက်မှာလောက်တဲ့လေအိတ်ကလေးတွေကိုလေဦးလေးမို့သမီးမင်္ဂလာဆောင်ကြရင်လေပြန်ကန်းအဖြစ်သူတို့နာမည်လေးတွေထည့်ပြီးတော့ဦးလေးမို့လက်ဖွဲ့ပေးလိုက်အဲ့ဒီအခါကျရင်ကျမတို့ဘက်ကလုတ်ပေးမယ်နော်လုတ်ပေးလိုက်အဲ့ဆိုဦးလေးမို့သမီးမင်္ဂလာဆောင်ပါမတရားလေးတစ်ခုခုပေးလိုက်နိုင်ပြီပေါ့နော်ဟုတ်တယ်စိတ်ချစိတ်မပူနဲ့စိတ်ထဲမထားနဲ့ပတ်စံလည်းတပြားမှမယူနဲ့နော်တလားလုတ်ပေးလိုက်နော်ထုံးဝဲသမီးလားအော်လေဦးမို့သမီးလေမင်္ဂလာဆောင်ကြရင်လေအမတို့ရှိမှလုတ်တဲ့အိတ်ကလေးတွေကိုလေပြန်ကန်းပေးဖို့စီစဉ်ထားတယ်နော်အဲ့ဒါသမီးပတ်စံလည်းတပြားမှမယူဘဲနဲ့လုတ်ပေးလိုက်ပါနော်သမီးနော်အမစိတ်ချမယ်နော်စီစဉ်ပေးလိုက်နော်အမစိတ်ချမယ်နော်အမစိတ်ချမယ်နော်โอเคသွားလိုက်ပါဦးမယ်နော်ဦးမို့နော်စိတ်ထဲမှာဘာမှမထားနဲ့နော်လုတ်ပေးမယ်နော်အကုန်လုံးသွားလိုက်မယ်နော်ကျေးဇူးတင်ပါတယ် Oasis Recycle 50မိသားစုဖြစ်တဲ့ငါရဲ့ကျေးဇူးရှင်သမီးရှင်တထင်းနဲ့တထင်းရောမိသားစုဒီထက်မကတိုးတက်ပါစေကြီးပွားပါစေချမ်းသာပါစေသူတော်ကောင်းတဲ့